Hello ကျွန်တော်ဒီနေ့ဘာကို sharing လုပ်ပေးခြင်းလဲဆိုတော့ကျွန်တော်တို့လူသစ်တွေပေါ့နော်လူသစ်တွေအထောက်ကိုဖြစ်ရပါတော့ဘာလဲဆိုတော့ကျွန်တော်တို့ဒီ SRPS လက်ထဲမှာပေါ့နော်လူသစ်လက်ခံတဲ့ဟာကုမ္ပဏီကျွန်တော်ပြပြရပဲပေါ့နော်အဲ့ဒါကျွန်တော်ပြပြမယ်ကျွန်တော်မှအရင်ကျွန်တော်ဟိုပြောမချင်တာဗျာလူကျွန်တော်တို့သင်္ဘောသားတွေဆိုတာလေကူညီချင်တာပဲကျွန်တော်ဗစကားပဲပြောလို့ရတာကိုယ်တိုင်လိုက်လို့ပြီးလို့မရဘူးဗျာကျွန်တော်တကယ်ချင်းဆိုလဲကျွန်တော်ဟိုဘယ်လိုပြောမလဲဒီယုံတော့သွားဒီလိုပဲပြောလို့ရကျန်တာကွက်ကိုလေစူးစမ်းအထောက်ရတာပေါ့နော်အဲ့တော့ကျွန်တော်တို့ကကျွန်တော်ဒီSRPS လက်တွေပေါ့နော်ကျွန်တော်ဒီလိုကျွန်တော်စောက်ထဲမှာပေါ့နော်SRPS လက်180 150လောက်ရှိတယ်ထင်တယ်150လောက်ရှိမှထင်တယ်အဲ့တော့ကျွန်တော်လေတခုချင်းခြာပြီးတော့လေဖုန်းတွေဆက်ပေါ့နော်လူတွေလက်ခံတယ်ဆိုရင်ကျွန်တော်အဲ့မှာဖောင်သွားတင်ပေါ့နော်အဲ့လိုလုပ်ခဲ့ရတာပေါ့နော်အဲ့တော့ကျွန်တော်ခြရထားတဲ့ဒီလူတွေလက်ခံတယ်ပေါ့နော် SRPS ကုမ္ပဏီကျွန်တော်ပြပြရမယ်ပေါ့နော်ရင်တော့လူသစ်ဆိုမသိဘူးပဲတဲ့မှာ Unity တို့ CMC ကျဲသွားတာပေါ့လက်မခံဘူးပေါ့ဗျာလူသစ်ဆိုတော့ဒါပေမဲ့ CMC ကျဲကတော့ခုကောင်းတယ်ကျွန်တော် interview ပဲတရားတွေ့ပြီးတော့ပေါ့နော်တရားတွေ့လက်ခံပေါ်သေးဒီမှာဟွာယန်ပေါ့နော်ဟွာယန်ဆိုတဲ့ company ကကျွန်တော်လူသစ်လက်ခံတယ်ပြီးဟွာယန်ပြီးရင်ဟွာတော့ဘာမှရှိတော့ဟွာလေကျွန်တော်ကြီးမနိုင်ဟိုကြီးမနိုင်ကန်လာလဲပေါ့နော်ပြီးတော့ poster ပေါ့နော် poster marine တို့ပါ poster ပြီးရင်တပုံထုံးတို့ပြီးတော့ Epes marine တို့poster 50လမ်းမှာ Epes marine ကတာဂီတာမှာဘဲ ocean ကတာဂီတာမှာတို့လူသိလက်ခံတယ်ပေါ့နော်ပြီးတော့ marine sky shipping နဲ့အဲ့ဒါတာဂီတာမှာပေါ့နော်ပြီးတော့ဒီမှာပါလဲ OMI ပေါ့နော်အဲ့ဒါစမ်းကြောင်းမှာစမ်းကြောင်းဟာပေါ့နော်ပြီးတော့နောက်ပါလဲအဇူပါလဲAzumut လား EZIMUTH မြန်မာအဲ့ကောင်တော့ပုံမှာပေါ့နော်ပြီး CWS ပေါ့အဲ့ဒါလည်းဟိုတော့ပုံမှာပဲပြီးရင်ဟိုမြန်မာ Maritime Shipping နဲ့အဲ့ဒါကစံပြလေးတန်းဆိုတာတော့ပုံမှာပဲတရားလဲပြီး CV ကောပေါ့နော်အဲ့ဒါတော့ပုံမှာပြီး Yushin ကြီးပေါ့Yushin ကြီးများတော့ပုံမှာပေါ့နော်ပြီးရင်ဟိုခိုင်မာလာအဲ့ဒါကြီးအဲ့ဒါကဟိုပါလဲမင်းကတောင်ညွတ်ပြီးနောက်တစ်ခုကကျတော့ C Radiant Shipping ပေါ့နော်C Radiant Shipping အဲ့ဒါကဘယ်လိုမင်္ဂလာတောင်းကြမှာပဲပြီးတော့ in ပေါ့နော်အခုကျွန်တော်လိုက်တဲ့ပုံမျိုးပေါ့ in ပေါ့နော်ပိုထောင်ဖျားလန်းပေါ့နော်နောက်ကကျ Pacific ပေါ့ Pacific က Olympic Tower မှာဟိုပြေးလိုက်လားမသိဘူးသူလိုက်ရပြီးတော့ Ocean Reunion တို့အဲ့ဒါမျိုးတွေကဟာတွေ Ray တို့ပါတို့ပြီးတော့ Pacific Wind တို့ပေါ်ကျော်လန်းဟာပေါ့နော်ဒီမြန်မာစင်တာတို့ဒါသူကလူတွေသိလက်မခံပါဘူးပြီးတော့ရှန်ဟိုင်းပေါ့နော်ရှန်ဟိုင်းက50လမ်းပေါ့နော်50လမ်းထိပ်ပြီး Aries Marineအဲ့ဒါ39လမ်းပေါ့နော် North Star ကဒါတောင်းကလာပြီး War Today အဲ့ဒါတာမွေမင်းတော့ညောင်းပါပေါ့နော်သူကတော့ဟိုဂျပန်တိုင်းတင်ဂျပန်တင်မို့လားရှိဒါကတော့ကျွန်တော်မှတ်ထားတဲ့ဟာကြီးပေါ့လေမှတ်ထားရ